အခုဆက်ပြီးတော့သတင်းချင်းချုပ်ကိုတင်ဆက်ပေးပါမယ်။ကမ္ဘာတဝန်းကိုရိုနာဗိုင်းရပ်စ်ကူးစက်သူဟာလက်တလောမှာ9သန်းကျော်ရှိနေပြီးရှေ့သတင်းပတ်ထဲကြရင်တော့10သန်းလောက်အထိကိုဖြစ်လာနိုင်တယ်လို့ကမ္ဘာကျန်းမာရေးအဖွဲ့ WHO အကြီးအကဲကသတိပေးလိုက်ပါတယ်။We expect to reach a total of 10 million cases within the next week. လာမယ့်သတင်းပတ်အတွင်းကူးစက်ခံရသူ10သန်းလောက်ဖြစ်လာမယ်လို့ခန့်မှန်းရပါတယ်။ကာကွယ်ဆေးနဲ့ကုသဆေးတွေရဖို့သုတေသနတွေဆက်လုပ်နေချိန်မျိုးမှာပဲဒီရောဂါကူးစက်မှုလျော့ကျပြီးအသက်တွေကယ်တင်နိုင်မယ့်နည်းလမ်းတွေကိုလိုက်နာကျင့်သုံးကြဖို့အရေးတကြီးလိုအပ်နေပြီဆိုတာကိုဒါကသတိပေးလိုက်ကြလဲဖြစ်ပါတယ်လို့ WHO အကြီးအကဲ Tedros Adhanom Ghebreyesus ကပေါ်ထူးနေသတင်းစာရှင်းလင်းပွဲအတွင်းမှာပြောကြားခဲ့တာပါ။Sorry Arabia နိုင်ငံကသူတို့စီမှာနှစ်စဉ်ကျင်းပလေရှိတဲ့ Muslim တွေရဲ့ Hajj ပွဲတော်ကိုဖျားဘူးတွေမလာဖို့ကြားမြင့်လိုက်တာမျိုးကကိုရိုနာဗိုင်းရပ်စ်ပြန့်ပွားမှုရော့ပါစေအောင်လှုပ်ဆောင်ရကြတဲ့အတွက်ထောက်ခံတယ်လို့လည်း WHO အကြီးအကဲကပြောပါတယ်။အိန္ဒိယနိုင်ငံမှာပုတ်ထူးနေ့တရက်ထဲမှာကိုရိုနာဗိုင်းရပ်စ်ကူးစက်သူ 15,900 ကျော်ရှိခဲ့ပြီးတနည်းအတွင်းကူးစက်မှုအများဆုံးရှိခဲ့ပါတယ်။အခုဆိုရင်နိုင်ငံတော်ကကူးစက်မှုပေါင်း 4 သိန်းခွဲကျော်သွားပြီဖြစ်တယ်လို့ပုတ်ထူးနေ့ကသေဆုံးသူ465ယောက်အပါအဝင်နိုင်ငံတော်ဝန်သေဆုံးသူစုစုပေါင်း 14,000 ကျော်ရှိတယ်လို့အိန္ဒိယကျန်းမာရေးဌာနကထုတ်ပြန်ထားပါတယ်။တစ်ချိန်တည်းမှာပဲဒီပြန်လည်တက်တာလာတဲ့ဥယျာဉ်ကလည်းအများပြားရှိနေပြီးရာခိုင်နှုန်းအဖြစ်ဆိုရင်တော့56ရာခိုင်နှုန်းရှိတယ်လို့ကျန်းမာရေးဝန်ကြီးဌာနကပြောပါတယ်။ Maharashtra New Delhi နဲ့ Tamil Nadu ပြည်နယ်တွေမှာကူးစက်မှုအဆိုးဆုံးဖြစ်ပြီးနိုင်ငံတော်ဝန်ကူးစက်မှုရဲ့60ရာခိုင်နှုန်းကဒီပြည်နယ်တွေမှာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုမှာရဲတပ်ဖွဲ့ပြုပြင်ပြောင်းလဲရေးလုပ်ဖို့ Republican Party ဘက်ကတင်သွင်းတဲ့ဥပဒေမူကြမ်းကိုလွှတ်တော်မှာအခြေအတင်ဆွေးနွေးတဲ့အဆင့်မရောက်အောင် Democrat အမတ်တွေကပိတ်ပင်ခဲ့တာကြောင့်အထက်လွှတ်တော်မှာပုံထူးနေတော့ကဒီဥပဒေမူကြမ်းကိုမဲခွဲဆုံးဖြတ်ဖို့ကိစ္စမအောင်မမြင်ဖြစ်ခဲ့ရပါတယ်။မေလ25ရက်နေ့ကရဲဝန်ထမ်းတချို့ရဲ့လက်ချက်နဲ့ African American အမျိုးသား George Floyd တိတ်ဆုံးခဲ့ရတာနဲ့ပတ်သက်ပြီးတော့ American နိုင်ငံတော်ဝန်သတင်းပတ်ပေါင်းများစွာကန့်ကွက်ဆန္ဒပြတောင်းဆိုမှုတွေပေါ်ပေါက်လာခဲ့ပြီးတဲ့နောက်နိုင်ငံတော်ဝန်ရဲတပ်ဖွဲ့ပြုပြင်ပြောင်းလဲမှုတွေလှုပ်သွားဖို့ပါတီကြီးနှစ်ရက်စလုံးကလွှတ်တော်အမတ်တွေအဆိုပြုချက်မူကြမ်းတွေကိုအပြန်ရေးဆွဲခဲ့ကြတာဖြစ်ပါတယ်။ VUTV သတင်းလွှာစီစဉ်ကတော့ဒီလောက်ပါပဲရှင်။ Smart Radio VUTV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာစီစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးနောက်တစ်နေ့စီစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးပါတယ်။UATV သင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။